ဘယ်လောက်တာလဲ29ကျွန်တော်တစ်ထောင်ဝန်ထမ်းပေးတဲ့နေရာရောက်ဟေးဝါဘာနဲ့မတိုင်ဘူးလေငါစောက်နေတာလေဟယ်လိုဟယ်လိုကူမျိုးချင်းဝင်းကနေတော့ဒီကလာညနေခင်းမှာတက်တော့ဟန်ပြန်လဲကတင်ဆက်လိုက်တဲ့ပွဲကတော့ဟိုပြေးနဲ့ကျွန်တော်တို့နှကောဖုံပဲလေဇပိရိုးရိုးထိုးဦးပင်တက်ပွဲဖြစ်ပါတယ်ဘုရုစာကပြင်းစီဝါလိုက်ဒီကပေါ့ဆိုင်ထားခဲ့ရပြီလားရပြီလားလွတ်မေရှင်းလားမသိဘူးဗျဘယ်လေးတထောင်တော့ကိုပကဲနဲ့ဟုတ်ကဲ့ကိုရတယ်ဗျဘယ်လေးဘက်ကတထောင်တော့ဟုတ်ကဲ့ပါဗျအကိုရေးဇပိရိုးရိုးတို့ဥပင်းတက်တော့ကိုနော်ဟင်ဟိုယူလိုက်ပါဘာမကတော့ဝမ်းလက်ဖြစ်ပါပြီဗျကိုချက်တရားတော်တော်ရေးရပါလေဗျမကတော့ဒူးလက်ပြောပါပြီဟုတ်ကဲ့ဒူးလက်မှာဘယ်လိုလဲယူထွက်ဝမ်းမလဲဆိုတော့တီးရမယ်ဗျဆက်လက်ပြီးစောက်စားကြည့်ရှုပါပါဖြစ်ပါတယ်ဘုပြေစာပေဖြစ်ပါတယ်အချင်းထိုးရတယ်ဗျညီဝပြီဘယ်လေးခေါင်းနဲ့တတ်ရတယ်ဘာဟုတ်ပါလဲဗျာနော်မကတော့ဇပစ်ချင်းလက်တူးဖြစ်ပါတယ်ဗျလက်တူးမှာဘယ်လေးရဲ့ဇပစ်တွေဘယ်လိုထက်မြူးမလဲကြည့်ရမှာဗျဘုပြေမိတာပြီဝပြီဘွားတတ်တယ်နော်ခေါင်းပါတယ်ဗျာနော်လူတွေချင်းစီတဲ့အားတွေနဲ့ဘွားတလုံးခုံဆွဲလိုက်ပါတယ်ဗျဘယ်လေးကောင်းနဲ့တက်ထားတယ်စစောလိုင်းဟိုပဲဘယ်လိုင်းဟိုပဲတက်ထားတယ်ဗျာနော်ကောင်းပါတယ်ဗျမကတော့လက်တူးပါဗျဒီအနေ15ရောက်မင်္ဂလာပါဖိုးပြေးမိတာပြီကျင်ထားတယ်ကောင်းနဲ့ရှေ့ဟိုပတ်ထားတယ်ဘယ်လေးလန်းဆယ်ပြီမယ်နော်ခြေတော့တူသွားခဲ့တယ်လို့တရားမနဲ့မပွေနေရဟုတ်လေယူလေရှောင်ဘယ်လေးတင်ထားပြီခြေဝင်နဲ့ဘယ်လိုင်းကိုထည့်ထားတယ်ဖိုးပြည့်ပြန်မိထားတယ်ဟိုကနဲ့တက်မလို့လှုပ်ပြီးတော့ตาလေးပဲจ่อว่าได้บ่ไล่จี้เลยกระเปะเมนตาอีป่วยไม่ไล่วะอูล่ะกูเลยโอเคกูเลยลันเซ่ไม่ซีโลไม่ไล่วะป่าวเปะดินี่จรอกกวยมาแล้วเต๋ป่วยเลยซีโลป่าวผู้เปียบักก็18ไปเหมือนโหละผู้เปียผู้เปียบักก็18เด้ออดิบักข้าวชูนี่ถั่วนี่บินี่เลยกูเย่เด้กูเมนตาอีโดฉินนี่เด้อะกูเล็กสิลาเนี่ยเด้ป่วยปิวะกะซ้าเมโลรอตีได้อ่ะเปะล้อๆเสฉินนี่อ่ะမင်းသားကြီးပွဲလိုက်လွင်လို့မရပါဘူးဗျာနော်ကျွန်တော်တို့ကိုမင်းသားကြီးစစောကလိုက်လွင်နေတဲ့အနေထားမှာကိုမင်းသားကြီးပွဲရဲ့ပြီးသွားရင်နောက်ထပ်2ပွဲရဲ့ဗျာနော်အကောင်းဆုံးပွဲ3ပွဲကိုဘယ်လိုက်သမားမှာပေးမလွင်ပါဘူးတဲ့ဂရုတဲ့ဝင်သားတဲ့လူပဲကြည့်ရမှာဖြစ်ပါတယ်ဘုပြေးတတ်ထားတယ်ဘယ်လေးမိထားတယ်နောက်နည်းနည်းစုပ်ပေးပါလို့နော်ညီကြီးရဲ့ညီအောက်လည်းလက်ခံပေးအောင်နဲ့ရှန်ခိုင်းသားလေးကျွန်တော်ဟုတ်ကဲ့ပါလို့လက်ခံပေးပါမယ်လို့နော်ညီနော်လက်ခံပေးပါမယ်မကတော့3 1ဖြစ်ပါတယ်ဗျဘုပြေစားပေးပါကောင်းတယ်ဗျာနော်ကျွန်တော်တို့ညာဘုပြေဘူဝံဖြစ်သွားပြီဗျဘုပြေဘက်မှာခြေလုံးလိုက်တော့ပေးနေတာတော့တရေပဲဖြစ်ပါတယ်ဗျမကတော့ဝမ်းဖိုးပါဘယ်လေးစားပစ်ပါဗျဘုပြေမိပါပြီဟုတ်ကဲ့ဒါရတော့ဘောင်းဘောလောင်းဘောကြောင့်ပြောရပါတယ်ဗျအမှတ်ကတော့ဒူဖိုးဖြစ်ပါပြီဗျ
没有。钓啊，钓鱼。都在那里。我那边嘛，固定的。人家不在局里啊，那是。人家不在局里啊，可能。OK 吧，来看呗，爷的。OK 吧，别马卡罗。Who do ba bya no who do ma bru sa pe de tmyo thu so na thola mla so da selat sa sa chi chu ya ma bya ho pye sa pe ba be le mi bi te la de kaung ne be lai ba tat de sa ye ni le na sau pe ba ga sa ye jesus ba ni le min da yi pwe be lai ga chi lo ya mla de ba ke chong jwe de be bo pa san ta thop ba de ဘုပြေကျေဘပတ်ထားတယ်အကျွေကတရားလားတဲ့ဟုတ်ကဲ့အကျွေရတယ်အကျွေတရားပါဘုပြေဟုတ်ကဲ့ဒီရတယ်ဘုလိုလိုကျင်ဘုဆက်ပွဲရဘုကဒီဘွယ်ကွာသူလက်တဲ့ဘုနာဘုစီဘုနဲ့သူဝဲနဘွယ်ကွာရဲ့နိုင်လေးဘွယ်တဘွယ်ရဲ့ကျွမ်းတော်တက်တို့တုံတုံတဘွယ်ရဲ့ကျွမ်းညီတို့ဆရာငါလည်းငါလည်းဆရာကဆရာကဟုတ်ပါကျေဘူးရကနာရနော်ဘာကိနတာမီပြောချက်တော့နော်ဒီမင်းသားအပွဲယူပေးလို့ရမလားကိုတဲ့ကျွန်တော်တို့တော့ယူမရပါဘူးကိုရဲ့အဲ့ပွဲဘေးတင်းမထွက်ဘူးဗျာနော်အဲ့ပွဲကတော့အများထင်တာကတော့မင်းသားကြီးတို့တာတယ်ဆိုပြီးတော့ထင်တာတယ်ဗျာနော်ဒါပေမဲ့ပွဲရဲ့ရုံးနိုင်ဆုံးဖြစ်တော့ကျွန်တော်တို့ပွဲပြီးမှပဲတည်ရမှာဖြစ်ပါတယ်ဗျာနော်ကိုမင်းသားကြီးပွဲပြီးပြီလားကိုရေးတဲ့မပြီးသေးပါဘူးဗျာနော်မကတော့ဖို့တူပါပဲ။အပင်ချေဖို့တူပါ။ကုမင်းသားပွဲယူလို့မရပါဘူးလို့နော်။ကုမင်းသားပွဲယူလို့မရပါဘူးပြန်နော်။တကယ်လို့ယူလို့ရတယ်ဆိုကျွန်တော်လည်းယူတင်တယ်ပြ။ယူလို့ရမယ်ဆိုကျွန်တော်လည်းလိုချင်တာပါလို့။ဘူးလောလောဆယ်ရ။နော်။ဒီနေရာတွေပြောရသလိုကျွန်တော်တို့ကျွန်တော်နေထိုင်နေကုမင်းသားကြီးစပေါ်တာမပြောနဲ့နော်။ဘကင်တပတ်လောက်ခန့်တော့မှကျွန်တော်မှဟိုပါဖြစ်နေတာလို့အိုင်းနေတာဟိုကဘောပေါ်နေလိုက်လိုက်ဝိပွဲဒီလိုက်ပွဲလိုက်လာဟုတ်ကဲ့ဒီမှာကိုအောင်ကျော်ဦးကနော်ဒီကုမင်းသားပွဲပဲချိန်လာမယ်ဆိုတော့ဒါတိုက်ကျွန်တော်တို့စောက်စားကြည့်ရှုပေးနေပါတယ်ဗျဟုတ်ကဲ့အမကတော့ဒူးဖိုးပါဗျနော်ဘယ်လေးစားပေးပါဗျဒူးဖိုးမှာသူရဲ့စားပေးဘလို့တမျိုးထိုးမယ်ဆိုတော့ဆက်လက်ကြည့်ရှုရမယ်ဘယ်လိုင်းကိုထိုးရတဲ့ဘုပြေပြန်မိရတဲ့ခြေခွေနဲ့ရှေ့ကိုချရတဲ့ဘယ်လေးပြီးတာပြီခေါင်းနဲ့တတ်တယ်နော်ကောင်းပါတယ်ဗျာနော်အဲတက်ချင်းတင်းချင်းကောင်းပြီပါဗျာနော်ကျွန်တော်တို့တက်ချင်းကျွတ်ပြင်းလို့ဖြစ်သွားတယ်ဗျာနော်အကျွေရ35ဘတ်မဟုတ်လားတဲ့အကျွေတရားမမြင်ဘူးလို့ပြပေးပါကိုကျော်မင်းကိုကျော်ဝေးအားကြီးနေလို့ဟုတ်ကဲ့ပါဗျာနော်ဘယ်လေးရတက်ချင်းတွေကြောင့်ပဲဘုပြေအမှတ်ထက်တက်သွားပါပြီဗျာနော်အမှတ်ကတော့အကြိုက်မြူးမဲ့ fight 2ဖြစ်ပါတယ်ဗျာဘယ်လေးမိမိတင်ရတယ်ခေါင်းနဲ့ဘယ်လိုင်းကိုတက်တယ်ဘုပြေရှင်ဘတ်ချပြမဲ့ခြေလောကဒီဘက်ကမကြော်ခဲ့ဘူးဗျာနော်ခြေမထွက်တော့တာလားတဲ့ကုမင်းသားကြီးပွဲရတဲ့ရှင်ဘက်ကခြေမထွက်တာပါညီလေးကုမင်းသားကြီးတို့ကဘေးကြီးဖွင့်လာတယ်နော်ဘုပြေဖွင့်လာပါတယ်လို့โอเคအမကတော့မြူးချမ်းပဲ25ဖြစ်ပါတယ်ဗျဘယ်လေးစားပဲပါဘယ်လေးရှိ့ကိုစားပဲပတ်ထူရတာကောင်းတယ်ဗျာเนาะဒါပေမဲ့ကောင်းမကြော်ဖြစ်နေတယ်ဗျာเนาะဘူပြေစားပဲပါမကတော့52ပါဗျဘယ်လေးမိတာပြီတင်ထားတယ်ဘဝတိုက်ပုတ်ထားတယ်ဘယ်လိုင်းကိုကောင်းပါတယ်ဗျာเนาะအကင်းလေးရပြီလေတင်ပြရအောင်ဘုပြေကျွန်တော်တို့ခြေထောက်နဲ့ထဲမဟန်ပြပြီးတော့ကျွန်တော်တို့ခေါင်းနဲ့ထည့်ဝါပါတယ်ဗျာနော်ဘုပြေကခေါင်းသမားပါမှန်သလိုကြီးအတူအမျိုးသမီးဆိုအများအားဖြင့်ပြောပါတယ်ဗျာနော်ဘုပြေကခေါင်းသမားပါ
Wangabi, now nene sah bebe ada lahir ya biar nello. Hoga jono biar bebe lahir biar. Time baga you may do masjid ala gula. Hoga babya time baga you may do masjid ubah gue. Hoga. Penaya makan ni dah lebi ada. Nok perong kaya impan lemu. Jadi tahu Indonesia kata ya sejauh sih. Balik gue mau cewek apa? Maka lo tuh pay babya. Pelit sabi ba. Kau ni biar no pupji, lain mida ni lah biar, siapa nak daya pateh dah le, pelit deh nabi, kau ni tapi, pelai usur lah pupji mami ni lah biar, no, jenar lo daya lo, kau wujud wujud, pupji upi lah biar, maka lo, jamu mepai tu ba biar. Okay, dah lor, dah lor. Kita zaman ni aku na, no, cello, mama, jono tu pion pion ni bi, nau bilu, nau ye bau bi, no, ai ni. Dah lor, jono tu mima bima lor, kudu bau bi, no, jono time ada, jono tu. Ia beri time mana kita itu, cina, no, no, jizi kan biu lay lada, cina ni leh sete biro, dah dah ada lapuk dah api baru. Hubji tenabi, kau nanti ada beli, ubah beya walir, ubah walau cuma leh, mata mana leh na pernah tapi antai ni dah lu. Benai buat ibu lah, biarlah, ibu lah. Adi lah, jis itu dah lude. Kau mesti buat time baga, cuma lusi lah. Ini dah tu lusi lusi, tu nado. Dedeh tu yang kau jauh ni nak kau bilo. Nenek bapa juga bapa mana? Pupji. Ada ada beli piami ada. Mesti buat mandu awal lah. Minggu apa kau mui? Hoga minggu apa piak? Kau iye hoga tu nado. Mesti buat tu nado kau mah buat esir dua jauh. Walusi mah bilo kau iye. No, nabi lo, bagai ada. Wahai kau dah ya boleh dah kalau lain luai kau masih usul orang cina tu matuah dorah bapa na, cina tu kau kau lupa ambil majul lupa, mana kalau alam cuci bodoh cina tu kau luai biji mana bapa na, kau mendai gap bercelai kau dek, kau mendai buaya, yang ni tahun ini nak payah lupa orang biro lalu ada hidup melati bapa na, tahun ini nak payah suruh nyasa na ilah pih pih wanai bapa, hubie tabarai dek, okay bapa, maka tu cina tu Jai mimi pay teripi baru biar na, mau kujum juli mengelaba, kubi tak baru ada, oh baru biar na, kubi ada ada supaya macam apa yang kau nari mian itu tu mah, mian lu kau mana tuh ni dia mian ada lu, dulu macam ni dia ada na tukar ni ada biar, macam tu mana ikan ni bila aku ji, macam dia baru lu, na, lepas. Makaroh cai mie mepai teri bapa. Beli mie dah dia bapa. Kau ni bet pula deh. Pupji yang mie dah deh. Okay no. Jenaru. Macam mana ni hari lalu cula kita tu. Pupji Yuzu kagwan itu. Jemaat dah biro. Cici resi teri bapa bapa. Mena itu buat bercelai lah biar. Tahu na ina pun pior lah biar. Kucing ni tu muka dah dia ubi. Lah dia buat lima macam kezani tu. Lima macam kezani. Dua benda pun. Oh, dia buat biar. Kucing kezani dia buat biar. Dan aku mena itu buat lama biar biar. Oh. Lain ni buat. Lain ni buat. Cemisi. Cemisi lah meja dia. Kucing buat lima biar. Ada apa besar sama awak? Bukan besar. Ini pagi tu kapi lah. Pagi apa dulu biola lah mesti ini, no? Oh, ini balai duji ya. Kita bawa ni le. Nampuelo tu, biji nampan itu lusi. Nampang susu lada ya lah. Nampuelo tu naik wala, no? Ini no? Mabia ni nampan naik wala ba? Yeah.
ตัวเต้เต้บัวเนี่ยบัวกูครับอยู่อะไรโลเซ่กูครับเนี่ยแล้วก็ไม่ได้เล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 ยแล้วก็ไม
جنرو سيا لانسي جنرو جونجاي كون دايما كما في باربيانا ومنعي بوريو جي جنوزي جنرو لانسي تنعزو كوران تجيلو يا باري ونجي ديانا يا باري هذا ابو مبعجي ومبيورا في باري جنرو يورا مبعونا سميشي جابري اجنوي مبعجي مالي جي جاربا مجرد سي تري سي بما بابي وانا تاتوراي او مارغانا مجرد ياتي جيدا سي بن تري بيا بابي بلي غدا راي بوبي نيا يمه وراي بلي كمي غدا ميرا فلان بيا وراي مجرد سي جيدا ادريني بوبي ابي وينشي وغدا بيا بابي เดี๋ยวเดี๋ยวพี่เดี๋ยวกูโดดอ่ะเตะบวนน่ะบวยอ่ะเปลือยแล้วบวยไม่เข้ากูก็ได้9 อ้ายนี่โอ้ฮะโอเคครับเนี่ยปะเดี๋ยวขึ้นท้ามาโดนมันก่อนฮะปะเกยพี่เมียได้เสียงแท้ๆได้ปะเสร็จไลท์ดาวน์นี่เหรอเนาะช่องปี้ลงไม่ได้ป่าวเนาะนี่เลยนี่จะเลิกป่ะเมียไม่เกยนะเลยช่องช่วยฤดูช่วยนี่เนี่ยจูซาพี่อยู่ป่ะเนาะเราสัตว์ท่าได้ปะเสร็จฤดูอยู่ไม่ทัวบาเลยไอ้ลูกกูก็มีนายพวยทัวพี่ไล่ไม่ล้วนอูล่ะฮะ ไล่ล้วนลงไม่ยาลงไม่ล้วนน่ะป่ะเปียเนาะเราตัวอะลงญีกูดิจี้เจนโนเราตั้วล้วนไปเจมาเนาะล้วนลงไม่ยาลงเราไม่ตั้วอ่ะป่ะกวยจองลงจีนตัวแล้วเด้กวยจองมาတော့ญีเล่ไปกันมั้ยล่ะกูเพิ่งเข้าတော့มาบ่กูไม่รู้เด้อยู่ฤ่ลำหม่ำมันเนาะเด้อ๋ออะลงไม่เปล่าป่ะเนี่ยเราญีเล่อ่ะเนาะอยู่ฤ่ชินซีอ่ะอะไรเนี่ยแค่เนี่ยเอาป่ะเนาะมะกะတော့ไนไฟป่ะเปียเบลี่ เดี๋ยวนะพี่ขาวเนี่ยเว้ยญาไล่ตัดได้เว้ยโอเคอ่ะเราดูเนาะดีกวยมาเชิญบัวชีตะเหมียวปုံท้อลงไปนี่แล้วเราเราปုံท้อลงดูอีติဖြစ်ပါတယ်ဗျဟမ်ဘီဒီအောင်တိုက်ညီလာတဲ့အခုပြောနေတဲ့သူကတဲ့ မဟုတ်ရပါဘူးဗျာเนาะကျွန်တော်တို့ကတောသားတာဇန်လေးတွေပါဗျာကိုငါပြီးပွဲဘယ်လောက်လူလိုက်လဲကိုကြီးမျိုးတဲ့ ကိုမျိုးကအောင်မြင်ပြီးတဲ့နောက်ပိုင်းမှာကိုယ်တိုင်မဲနော်ကိုယ်တိုင်မဲဖားချပါတော့တယ်နော်သူများတွေခက်တာကိုကျွန်တော်ယုံစားပြီးပုံမှန်ရိုက်ခံထိတဲ့အကွက်မျိုးတွေရိုးရည်နေလို့မစော့ပါဘူးဗျာနော်သူများပွဲကိုကျွန်တော်လိုက်လောင်းစရာမလိုဘူးဗျာကျွန်တော်ရှာထားတဲ့ပတ်စံနဲ့တည်းကျွန်တော်တပည့်ဘကင်တယောက်ခက်တာနဲ့တည်းလောက်တယ်ဗျာနော် เบลี่เต็นละเด้ขาวเน่เบ้บี้โถ่ทุ่ทุ่ละเด้ขาวมาเด้เบ้มะกะรอตู้ไฟบะเบ้เนาะมะกะรอตู้ไฟบะโดปาฮาโดคามีเยซะบีเบลี่มะกะรอผู้ปี้อยู่ซูอะเนบี้รอจนเราตะเมนซาละมักโกซัดติยาชีวะปี้ผิดบะเด้เบ้เนาะมะกะรอเปี่ยวใจเด้ฮุบไฟบะเบ้ เมนดาจีปวยลาบีลาเดอะกูขึ้นในแต่ปวยพี่ไว้เมนดาจีปวยลามากูเย็นหน่อยเนาะเออดิบ้านมาแล้วยิ้ดแต่แล้วเมียเดเปียดิมาเสร็จปวยนี่แล้วเมียนี่แล้วจนเราเลิกไปแล้วไม่ได้อูเนาะดิหนูกูမျိုးมิ้นจ่อတော့ပြောได้จนเรามาได้แล้วเจ้า
เออคุณผู้ชมครับเนี่ยคุณนี่พี่တော့ตะเบไล่ปုံสมมุติล้วยไปพูดပြောได้อุปาก็ပြောไล่ไปกระโดดเลยกုံนี่พี่รู้แหละอุปาโอเคตะมัดตะว่าไปเปียเนาะมะกะတော့ป้ายไผ่ไปแล้วสอรี่ไปวีอย่างง่ายๆเนาะมะกะတော့ป้ายไผ่ไปเฟลิซาไปไปเปียไผ่ป้ายไปเปียโอเคตะมัดตะว่าไปเปียเนาะมะกะတော့10ป้ายไปว่าไปใช่ใช่ ပါဇန်ထုတ်ထားပြီးပါလေဘေးအောင်လို့ဘောင်းပါတယ်ဗျာနော်ဖူပြရဲ့ရှင်းကျူဘက်ဝါတဲ့ဘောင်းပတ်ချင်းလေးမကတော့ဝိုက်ရှင်းဖြစ်ပါတယ်ဗျမကတော့ရှင်းဝိုက်ပါဖူပြရဲ့စာပေဝေးဝါခဲ့တယ်ဗျမကတော့ရှင်းဝိုက်ပါဖူပြမိသားပြီးတင်ထားတယ် มากระโดไวซิบไปဖြစ်ပါတယ်โอเคปูเปซาเปไปส่งตะลงปาပြီးတော့9บวยยาชีไว้ไปဖြစ်ပါတယ်ဗျာเนาะโอเคပါโอเคအတယ်ပွဲတွေလာပါတော့မှာဗျာเนาะဒါနောက်ဆုံးကျန်တဲ့တယ်ပွဲပါဗျာเนาะဒီဘက်ကတော့ကျွန်တော်တို့ เออเผ่ป้าကျွန်တော်တို့အပြိုချစ်တဲ့သူလေးဖြစ်ပြီးတော့ဟုတ်เนาะကျွန်တော်တို့အင်ဂျင်မဲဝစ်စင်လာတာတော့အောင်တက်ပြိုးဖြစ်ပါတယ်ဟိုဘက်ကတော့အကျွယ်နဲ့ဥကင်တို့ဖြစ်ပါတယ်ဗျเนาะဂျင်းပြားတွေစားပြီးမင်းသားကြီးအပြင်ပြားနေလို့မခတ်တော့ဘူးတဲ့အားကြီးနေလို့เนาะမင်းသားကြီးอ่ะเนาะဂျင်းပြားတွေစားတာမဟုတ်ပါဘူးเนาะဇော်ကြီးတဲ့တော်ကြီးဘဲကြီးပါဗျเนาะဇော်ကြီးခွဲတဲ့တော်ကြီးဘဲက
ကိုကြီးလည်းမြို့မြို့ကျော်ကပွဲရှာနေတာမယုံနဲ့မြန်မာပြည်ကချင်းကွင်းနေနာမကဲ့ရဲဘူးတဲ့။ဟိုဟုတ်ကဲ့ပါဗျာကျွန်တော်တို့ကဘယ်လိုပြောမှန်းသလိုရှိရပြ။ကိုချီးပွားရေးရာနဲ့ဗာနဲ့တော့ကျွန်တော်ဆက်ဆက်မှုမရှိပါဘူးဗျာနော်။အဲကျွန်တော်တို့ဒီပွဲလေးတွေကြည့်ရအောင်လို့ပဲကျွန်တော်တို့ကလောက်တာပါလား။ကြည့်ရလား။အားလုံးကျေးဇူးတင်ကြောင်းပြောလိုက်ပါဦး။ဝတ်ဒီတွေပါလေးရလိုက်ပါဦး
哎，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